လက်တလောဟိုဂိမ်းကြော်ညာလေးရိုက်တယ်ပြီးတော့ဟိုကြော်ညာလေးပြောထားရရှိရပေါ့เนาะပြီးတော့ gym shop ဖြစ်တယ်အင်းကြီးကဟိုအဲ့လို live အဲ့လို stream အမေတော့မလုပ်ဖြစ်ဘူးပေါ့เนาะဟိုဒါပေမဲ့ဟိုဂိမ်းကြော်ညာလေးပေါ့ဟိုအဲ့လိုမျိုးလေးတော့လုပ်ဖြစ်နေရဟုတ်အရင်တော့တော့အဲ့လိုဂိမ်းကြော်ညာမရိုက်ဘူးလို့တော့ဆုံးဖြတ်ထားတယ်ပေါ့နော်ဒါပေမဲ့အခုကာလကျတော့မှရဟိုတခြားဝင်ငွေလည်းမရှိဘူးလေနော်ဈာရဲမှာလည်းဟိုဟာ9လကျော်8လတစ်နှစ်လောက်နှီးပါပေါ့နားလိုက်တာဆိုတော့ပြန်လုပ်တယ်ဆိုတော့ဒါလေးကိုလုပ်နေရတယ်လို့နားလည်းပေးပါလို့ပြောချင်ပါတယ်ဟုတ်နည်းနည်းတော့ဆော့ပြတယ်ဒါပေမဲ့အရင်ဟိုဟာဆော့ပြတဲ့တဲမှာတော့မပါအင်းကြီးအိမ်မှာတိတ်မအောင်အိမ်လုပ်တယ်လည်းလုံးဟုတ်အရင်ကတော့အဲ့လိုခက်ခဲတော့မရှိဘူး။အညာတခုလေးလာရဲဆိုဥမာဆော့ရမယ်ဆိုလဲနည်းနည်းလေးလာလိုက်တာနဲ့အဆင်ပြေသွားရဲဆိုတော့လေအဲ့လိုမျိုးဟုတ်။အဲဟုတ်တွေ့ရတယ်တော်တော်အဲ့လိုနည်းနည်းအရင်ကတော့မများဘူးပေါ့နော်။ဒါပေမဲ့ဟိုဟိုအရင်တော့ဂိမ်းကြညာမြိုက်ဘူးဆိုဆိုမဟုတ်ဘူးလို့အခုခက်အချိန်နေတယ်လို့မရိုက်လို့လည်းအဆင်မပြေဘူးလို့စီးပွားရေးလည်းမကောင်းပေါ့နော်။ခြားစီးပွားရေးလည်းညီမမရှိဘူးလေ။အဲ့တော့အဲ့ကြောင့်မလို့ရိုက်ဖြစ်တာလို့ဟုတ်ဟိုအားဈာရဲမှာအမေကလည်းဆုံးသွားတယ်လေအမေမဆုံးခင်ကကျတော့လေအလုပ်ကိုအရင်အားဆက်ပြီးမလုပ်ဖြစ်ဘူးဘာဖြစ်လဲဆိုတော့မရအမေက17နှစ်ကျော်ကင်ဆာကင်ဆာကိုကုပြီးသွားတော့ပြီးတော့အဖေကအောက်ဆီဂျင်တွေပါလှူတယ်သွားလှူတဲ့အချိန်မှာကိုဗစ်ကကူးသွားတယ်ကူးသွားဟိုဟာပေါ့တက်ဝေးအဲ့လောက်မှာကူးသွားကူးသွားတက်ဝေးမှာကူးသွားပြီးတော့အမေကတော်တော်လေးကိုခံစားလိုက်ရအာဆေးကူးသွားတော့ရှောင်းအမေကနောက်ဆုံးအောက်ဆီဂျင်နှစ်လိုင်းနဲ့နောက်ဆုံးဂိတ်ဆုံးမဲ့အောက်ဆီဂျင်ကအဲ့လိုမျိုးထားပြီးတော့တော်ဆေးရုံနေတက်အဲ့လိုခုပေါ့နော်အိမ်မှာလည်းထားဆေးရုံနေလည်းတက်အဲ့လိုဆေးရုံနဲ့အိမ်နဲ့ကူးနေတာပေါ့နောက်ဆုံးကျတော့အမီလည်းမခံနိုင်တော့ဆုံးသွားတယ်ဟုတ်ဟိုဟာအဲ့ရောကဆိုမှရဟိုလူကလေဟိုဘယ်လိုခေါ်မလဲကိုယ့်ရုပ်ကိုကိုမှန်အောင်မကြည့်ဖြစ်ဘူးအဲ့လိုမျိုးထောက်လျှောက်ဆေးရုံဆောင်တယ်အိမ်ကအကောင်မလေးတွေတော့ရှိရဲဒါပေမဲ့ရလို့ဘယ်လိုခေါ်မလဲကိုမိဘဆိုတော့နော်အင်းကြီးကလည်းပြီးတော့လူလို့ဆိုလို့အင်းကြီးမဲရှိရောကွာအမရှိရအမကျတော့သူ့မိသားစုနဲ့သူပေါ့နော်အဲ့လိုဆိုတော့အင်းကြီးမှာအယံဒုက္ခရောက်တယ်ဒုက္ခရောက်တယ်လို့တော့ဟိုမတတ်မပါဘူးဒါပေမဲ့တော်တော်တော့ပင်ပန်းတယ်ပေါ့နော်မျက်နှာရည်ဆိုလို့ဝက်ချန်တွေတောက်လျှောက်ပေါက်နေအခုဒါမှအင်းကြီးပြန်ဝလာအဆောင်ကလုံးဝပိန်နေညာတိုင်းမအိပ်ဘူးစိတ်ပေါ့နော်အဲ့လိုဘယ်လိုဖြစ်မလဲ stress တွေအယံများနေတာပေါ့ကိုယ်မေခံစားနေရတာလည်းကြည့်ပြီးတော့လေအမေကဟိုဟာရှင်သားကနေပြီးတော့အဆုတ်ကိုရောက်တယ်အဲ့အဆုတ်ကိုရောက်တဲ့အချိန်မှာအဆုတ်မှာ spot လေးတွေ့တဲ့အချိန်မှာကူးသွားတာမဟုတ်ကင်ဆာဆိုရင်တော့အမရဟုတ်ကင်ဆာဆိုရင်ဒီတိုင်းဆိုဘာမှမကူးဆိုရင်သူကသူခံနိုင်ရှိရအင်းကြီးတို့လည်းကုနိုင်နေပေါ့နော်ဟိုကုနိုင်နေဆိုရင်အရင်ကုနိုင်တာမျိုးတော့မဟုတ်ဒါပေမဲ့တက်နိုင်သောက်တော့လုံပေးရပေါ့အဲ့တော့ဟိုဒီကိုဗစ်ကြီးဝင်သွားတော့တော်တော်ထိခိုက်သွားပေါ့အမေကဟုတ်အမေကအမရစိတ်ဓာတ်မှားတယ်မာတော့လေဟိုဆေးသွင်းတယ်ဆေးသွင်းပြီးသွားလို့ရှိရင်အဲ့ဒီအချိန်လေးပဲသူလဲသွားတယ်ပြီးရင်ပြန်ကောင်းသွားပြန်ရောအင်းတို့ဆေးပြန်ကုတယ်ဟိုတချို့အချိန်နေဆိုလို့ရှိရင်လေအဲ့တချို့လာရေပေါ့နော်အမေအသားတွေဆိုလေမီးသွေးခဲ့လို့မဲတူးညာအဲ့ဆေးတွေဟိုပါဖေဟုတ်အဲ့ဆေးရဈေးလည်းအရန်ကြီးရတလားဟိုဟာ45သိန်း50လောက်အဲ့ဆေးရလေအဲ့လိုဒါမှမဟုတ်ပြောမတက်ရလားဆီယမ်မကလည်းအဲ့လိုတေချာတော့လုံပေးတယ်ဒါဒီဆေးမကောင်းဆိုဒီဆေးအဲ့လိုမျိုးကုပြီးတော့ပေါ့နော်အင်းတို့သားမီးနောက်တော်တော့ခက်ခဲခဲ့ပါတယ်ဟုတ်အမေကိုအဲ့လိုမျိုးပေါ့လားဘယ်လိုခေါ်မလဲတာဝန်ကျေရလို့ခံစားရမှာတာဝန်ကျေရထက်တာအောင်တစ်ခါလေးတိုင်းပိုရယ်လို့ခံစားရငါလုံပေးနိုင်လားလုံပေးခဲ့ရပဲဆိုပြီးအဲ့လိုမျိုးခံစားပြီးတော့တောက်လျှောက်လဲအရင်အဲ့လိုစိတ်ကူပေးခဲ့ပေါ့နော်ဒါပေမဲ့အမေကလည်းကောင်းတယ်အမအခုဟိုကွာကိုကအဲ့လိုဝင်ဝင်မရှိဘူးဆိုလဲမေဝင်ဝင်မရှိဘူးဆိုသူနားလဲသူပြီးလို့ရှင်သူ့ဘာသာသူလဲသူအိမ်ခန်းလေးရှိရဲ့အဲ့အားလေးငှားရဲ့ဟာအင်းတို့တာမီဝင်ဝင်မရှိရင်ကြောက်အဲ့လိုမျိုးစားရဲ့ကွာတည်လားအဲ့လိုမျိုးပေါ့အမေကဟိုကာလက်ကာွယ်ပေးရအမြဲတမ်းဟုတ်အခုကကြတော့အဖေနဲ့ဟိုအမားကလည်းကြည်ပေးပါရဲ့ဟိုကအမားကြတော့ဒီမှာနေရာမဟုတ်အဝေးမှာပေါ့နော်အဝေးမှာဒါမဲ့ကြည်ရောကြည်ပေးရအခုကအဖေနဲ့နှစ်ယောက်ပေါ့အဲကောင်မလေးနဲ့ဟုတ်၃ယောက်ပဲဟုတ်အခုက၃လကျော်ပဲရှိသေးတယ်လေဟို depression ဝင်တယ်လို့တော့ဖြစ်တယ်တိလားဒါမှလေအဲ့လိုမျိုးကြတော့ဘယ်လိုမျိုးငိုရဲနောက်ရတာငိုရဲရရငိုပြီးရင်စိတ်တက်ကြရဲဒါပေမဲ့ဟိုပြီးသွားလို့ရှိရင်ပြန်အားတင်းရမှာပဲလေမာသိရမလားဘဝကြီးလဲအရှိကြံသေးရယ်ဆိုတော့အဲ့လိုအမေကလည်းသူ့နဲ့သူအင်းရဲ့နာမည်နဲ့ထားခဲ့တာဒီပါအိမ်ခန်းလေးပါထားခဲ့ပေးရယ်အဲ့လိုဆိုတော့ဟိုဒီအမှုပညာမလုပ်ရင်တော့မှနည်းနည်းတော့စားဖို့တောက်ဖို့တော့အဆင်ပြေရယ်ပေါ့ဟုတ်